့သားမီးညမှာလိုချင်စီရှိနေတယ်ဆိုတော့ငါသိပြီးသွားပြီ။ဒီငါအခုဖြစ်ဒီနေ့မှကြောင့်ဒီလိုမျိုးကိစ္စဆိုတာလူတိုင်းတစ်နေ့မှကြုံမှာပါပဲလေ။စိုးရတယ်နောက်ကြရပဲကွာ။ခုချိန်မှာနင်ပေနာမှာနင်ဖေးလဲရှိတယ်။ငါတို့လည်းရှိရတယ်။ We know you know people.ငါနဲ့ရည်ရည်နဲ့ပြတ်သွားတယ်။အဲ့ငါနဲ့ဘာဆိုင်လို့လဲ။ငါအခုလို့နာကျင်ခံစားမနေရမယ့်တန်ကိုစပြီးမခံစားနိုင်တော့ဘူးမေ။နေ့အနာနဲ့ငါအဖြစ်ထွက်သွားပေးပါမယ်ဟာ။